ပြန်ပြောမယ်သားတို့သမီးတို့ဥပဒေကိုကြည်ဖယားဂုံတော်ဘဏ္ဍပတရားဂုံတော်ဘဏ္ဍပတန်ခဂုံတော်ဘဏ္ဍပမောင်နှမတတွေပသွန်ချီတို့မလုံးနဲ့ကြဲကြဲလေးဩကြည့်ရအောင်မိုးမလာခင်အော်မယ်ကိုချက်ကိုဘဲထဲထဲဘဲချိန်ပြเนี่ยล่ะม้ามาจ้ะแล้วไม่เพียรอยู่สิจ้ะตะวะจ๋าเลยตาตะมี้รู้เบยเฉิงเปี่ยวสู่เจเจพี่เสร็จเสียไม่รู้ตีมะปะหอดเนาะพยากรณ์ดอเตียนกรณ์ดอตังฆกรณ์ดอมามะซิกะเกดุกะพุทธบาลาล่ะพุทธบะละชาล่ะพุทธบาลาเนาะเอ้ตาตะมี้รู้เนี่ยญะพยาศิงโกไอ้เตลูละญุตองหอมมาลงเนาะหมูเป้เนี่ยပြောยินเลยยินตั้วนี่จุ้มแม่ဟုတ်မှတ်တာโอเค1 2 3 4 5 6နောက်နှစ်ကြာမှယူတော့เนาะဟုတ်ပြီအဲ့ဒီ6ရက်လက်ညှိုးပြတော့ဘုရားရှင်ကိုအဲ့တယ်ဘုရားရှင်ကိုမေးပဲနဲ့လက်ညှိုးမထောင်နဲ့เนาะနှစ်ပြစ်ဖြစ်သွားတယ်ဆက်เสียမလို့ဟုတ်ပြီဟဲ့ထောင်းနဲ့ဆယ်ရောက်တော့ပါဗျာ။ဘာတော့နာမည်ကောင်းပါလေ။ဟမ်။ဟုတ်ကြ။သုံးသိငွေတော့ပါတော့ဘာနှမျိုးချမယ်သွား။9000 9000ဆိုရှေ့လျှောက်ကမိုးတွန်းရောက်ပြီ။ဟုတ်ရပါဘူး။ဒီမွေးကျန်ငွေမကျန်နေပြီစီပေါ့ဗျာ။အိမ်ကြရင်ဟိုဗျာမေးဆက်ဖို့မရှိရင်ပွားစီပွားစီလာပြလို့။ဘယ်မျက်မှန်မေးတော့မဲဘဲမဲမမမမြောင်မြောင်ဟိုနေ့ကလာယူတဲ့သုံးသိခွဲရတာမမြောင်မြည်ပဲ။အော်အေးမမြောင်မြည်ကဗိုလ်ထုံးနေပဲပြေးပြီးသွားပြီလေ။ပြေးပြီးသွားပြီ။မမြောင်မြည်ကဗိုလ်ထုံးနေကပြေးပြီးသွား။အော်အေး။โอเคဒါမမြောင်ဆိုကလေးလေးလှုပ်လိုက်အောင်နော်။ဟုတ်တော့ပြေးပြေးတိကပြေးတိကတော့မွေးတော့မှာ။ပြေးကြရှောက်ပြီးအင်ဂျာတတ်ထန်းငူတာပြေးတိက阿公到阿公到毛先生拿着阿公杯多少钱你的这个是的你被你搞得你打他的可是你有没有被的他们都出现了我来没看到该都不理的你要公到家的就把ဘုမအလေလေလာအောင်ပါကျုပ်ကအများကြီးမပြောတဲ့ပိတ်တယ်ပိတ်တယ်ပြီးရင်ကိုကျုပ်ကကိုမကြိုက်တာခိုင်ဆိုင်းတော့ထားတယ်ရဒါကြောင့်ကျုပ်ကဆိုတဲ့နေရာမှာမင်းသမီးမကခိုင်းသေးဘူးဆိုင်းကောင်းလားမကောင်းလားဆိုတော့ဒံပဲတက်တာတက်ကတူတော့အရွယ်တာငယ်တာပညာဘယ်လိုလုံးဆိုဒုပရိသတ်များမျက်စီပါတယ်နားပါတယ်တွေးပန်တုတ်တက်အကဲခတ်ပေးပါလို့ဒေါင်းကြီးကလည်းမြောက်တော့ရောက်တော့မှအကောင့်တီးပါလိမ့်မယ်ကဲမန်းရှိဌာနရန်နဲ့တက္ကသိုလ်ထောက်ဘူရီဟောဝန်ရတယ်ဇာလို့ဟာဟာကြာရစီဟောဟိုင်းငါနမလေးလေကမငတ်ရလေအောင်ကဲကိုနိုင်ကြီးနဲ့တွေ့တော့လေးခက်ဆက်ဆက်ကလေးပြိသက်မငင်လို့စိုးကြည့်အောင်အောင်စင်တုတ်အောင်စုရပါသည်အောင်မတ်တော့အောင်မတ်ချက်တည်းဒီမောင်ရမအောင်မင်းအောင်ရသည်တူအောင်ရသည်အောင်စင်တုတ်အောင်စုရပါသည်အောင်မတ်တဲ့အောင်ပန်းချက်တည်းသိတော့ရမအောင်မင်းအောင်ချက်တည်းလူလူချက်တည်း
ไม่ๆๆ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 
Ya. Mi. Kuna takkan lawat juga mula. Kamu macam ada kuna. Mule. Ya. Yola. Mule. Mi kelima kuda. Ho ho alu ke mula. Ho ho alu ke. Alu tini jago. Tini. Alu tino. Ini macam tau. Ini macam tau. Di dalam macam ni ramah. Macam tengah ramu biasa. Berapa jenis ni? Dah lejar dah.